ဒီမှာရင်းမင်းအောင်သူ့ရဲ့ညာဘက်မှာတည့်ပြီးတော့ကန်မယ်ခင်ဗျာ ချိန်ဆွဲတယ်ဆိုပြီးတော့ကွင်းလေတိုင်လူကြီးကနေပြီးတော့ဘုဒ္ဓမာရင်းမင်းအောင်ကိုဟိုကပြတတိပေးပါလေခင်ဗျာ ပြန်တားရတယ်ခင်ဗျာ ညာတောင်မှာဘက်ကိုကန်တင်ပေးပြီးမြက်ကန်ကလေးဟိုဝဘေးစီကိုကြော်သွားပြီးမျက်လည်းပြပေါ့။အောက်ချမ်းမှုမြောက်ချပေးတယ်။ အောက်ချမ်းမှုရှိကိုကန်တင်ပေးမြက်ဝင်းတစ်ဝက်လောက်မှာလည်းပြပေါ့ပါခင်ဗျာ။ ဒါကူကိုရှိအမြောက်ကန်တင်ပြန်ပြီအောင်ခုန်တိုက်တယ်အောင်ချုံမူအားသာဝနာရှင်များခင်ဗျာပြစ်တယ်ဗောတတ်မှတ်ပေးပါတယ်ခင်ဗျာ ပြန်ပိုင်ကတင်နာပြီးပိုင်ဆိုးလိုက်နေရခင်ဗျဘယ်တောင်မှန်းဆန်ဆယ်လီနဲ့ချိန်ပြီးတော့လက်ပြပေါ်ပါခင်ဗျအခုဆိုရင်ဒုတိယပိုင်းချိန်ဖို့15မိနစ်ကလည်းချိန်စီးဖို့တဖြည်းဖြည်းနီးကပ်လာပြီးဖြစ်ပါတယ်ခင်ဗျအခုချိန်ထိမှာ ရန်နာဘုံတင်းကဒူရိုင်းကလပ်တင်းကိုတကူကိုမရှိနဲ့နိုင်ရရှိတဲ့ရှိပါတယ်ခင်ဗျာပိုင်ဆိုးကန်တင်နာပြီကျွန်တော်စီယံအောင်ချမ်းမူထုံထုံဝင်းရှိကန်တင်ပေးမယ်မရဘူးခင်ဗျာနောက်လျှောက်ယူလာတယ်ပြစ်တံပေါ်ပါခင်ဗျ ကျွန်တော်တို့ရဲစော်ထဲအောင်နည်းနည်းလေးအနာတရဖြစ်သွားတာကိုတွေ့ရပါတယ်ခင်ဗျပြစ်တယ်ဗောရင်မဲအောင်ကတင်နာပြီအားသာဝနာရှင်များခင်ဗျအခုကျွန်တော်စဉ်ကန်ဒီစဉ်တွင်းပါပဲဒုတိယပိုင်းအချိန်ကို 15မိနစ်ပြီးဆုံးသွားတဲ့အခါမှာရန်နာဘုံအသင်းကကာဂျစ္စတန်ကလပ်ဒိုရိုင်းအသင်းကိုတကိုးကိုမရှိနဲ့အနိုင်ရရှိသွားခဲ့ပြီး AFC President Cup ဆူဖလာကြီးကိုရရှိသွားခဲ့ပြီးဖြစ်ပါကြောင်းအစီအကံတင်ပြရင်းနဲ့ကျွန်တော်များမြန်မာရုပ်မြင်တန်ကြားရိုက်ကူးထုတ်လို့ရေးဖွဲ့တူနာလူငယ်အားကစားကွင်းတွင်းမှာတိုက်ရိုက်ထုတ်လွှင့်မှုကိုဒီမှာပဲရန်နာလိုက်ပါတယ်အားကစားဝန္ဒနာရှင်ပေါင်း ကိုယ်စိတ်နှစ်ဖြာချမ်းသာတော်မူကြပါစေခင်ဗျာ